အပြည်ပြည်ဆိုင်ရာအဘိဓမ္မာတက္ကသိုလ်မှသင်ကြားပို့ချပေးလျက်ရှိတဲ့အပြည်ပြည်ဆိုင်ရာအဘိဓမ္မာသင်တန်းတွေထဲမှသင်တန်းအမှတ်စဉ်၅ကိုလာမယ့်ဧပြီလ1ရက်မှထပ်မံဖွင့်လှစ်သွားဖို့ရှိတယ်လို့ယနေ့ဖေဖော်ဝါရီလ3ရက်နေ့နဲ့နောက်ပိုင်းကအပြည်ပြည်ဆိုင်ရာအဘိဓမ္မာတက္ကသိုလ်မှကျင်းပပြုလုပ်တဲ့ဩဝါဒစရိယပူဇော်ပွဲနဲ့စတုထအကျင့်အဘိဓမ္မာသင်တန်းပေးပွဲအခမ်
အဘိဓမ္မာခုနှစ်ကျန်ကိုမြန်မာဘာသာအပြင်အင်္ဂလိပ်ဘာသာနဲ့ပါသင်ကြားပို့ချပေးနေတာဖြစ်ပါတယ်အဲ့ဒီအဘိဓမ္မာသင်တန်းတော့ရဟန်းတော်တိလရှင်နေလူပုဂ္ဂိုလ်အပါအဝင်ပြိပနိုင်ငံသားတွေပါတက်ရောက်နိုင်တယ်လို့သိရပါတယ်ဒါအပြင်ပြည်ရင်းပြည်ပမှာတက်ရောက်သူတင်တန်းသားများအဆင်ပြေစေဖို့အတွက်မြန်မာဘာသာအင်္ဂလိပ်ဘာသာနဲ့သင်ကြားပေးမှုအပြင်ဒေသတင်တန်းနဲ့ဒစ္စတန့်တင်တန်း
အပြည်ပြည်ဆိုင်ရာအဘိဓမ္မတက္ကသိုလ်ရှိဆရာတော်များမှဩဝါဒကထာမိန့်ခွန်းမွှတ်ကြားခြင်းနှင့်တာဝန်ရှိသူများမှအမှားစကားပြောကြားခြင်းများပြုလုပ်ခဲ့တယ်လို့သိရပါတယ်ရှင်။